ပေါက်ဖို့ဆိုတဲ့ဟာကပါတဲ့နေရာကိုခြုံထားတဲ့ထုံမှာပေါက်တာ။မင်းမှတတိယတိတော့ပေါက်တယ်။ကျွန်တော်ကငငယ်လေးကကိုထင်တာကိုမြင်တာပေါက်ကုန်လို့ကြာတာ။ငွေနောက်လည်းအရင်ကြီးမလိုက်ခဲ့ကြအောင်။ပတ်စံတော့ရှာတာပဲ။ဒါပေမဲ့ငွေရဲ့ကြီးကျွန်တော်အဖြစ်မခံရဘူး။ဒီနယ်မင်းသားတွေအကုန်လုံးကအခုချိန်ကြီးနေရလူတွေရင်ထဲမှာရှိနေကြပြီ။နေရလူတွေအစွဲနှမ်းကြီး။မြို့မှာကြတော့ကျွန်တော်စိတ်ထင်တယ်မှာပေါ်ပင်လို့ထင်တယ်။အဲ့ဒါကြောင့်မို့တော့မှဆိုရင်ကိုတင့်တော်တယ်လို့ကျွန်တော်ကတော့လမ်းချပေးတာပါ။ချပေးရတယ်လို့လည်းအဲ့ဒီလိုကြားရတော့အဲ့အကြောင်းလေးပေါ့။ဟောဒါကလို့ပါ။အဲ့ဒီတော့ကသူဆားရခါသားပေါ့။သူဆားရခါသားကားကြီးကတော်တော်ကောင်းပါတယ်။တော်တော်ကောင်းဝင်မဲ့မြို့ကားဖြစ်ပြီးတော့ကုန်ကြစိတ်အင်မတန်များတယ်။ကုန်ကြစိတ်များတဲ့အခါကျတော့ပြောမယ်ဆိုရင်ရှုံးတာပေါ့။အဲ့ရှုံးတဲ့အခါကျတော့တကားတကားရိုက်ဖို့အတွက်အခက်အခဲဖြစ်တယ်။သူ့မှာကအဲ့ဒီတော့ကသိန်းအစိမ့်လောက်ပဲ offer ပေးမဲ့လူရှိတယ်ပေါ့။ကတ်ထွက်ပေးမဲ့လူရှိတယ်။အဲ့တော့သူရင်ရက်တဲ့ကားကြီးက50 60လေးဆိုတော့အဆင်မပြေဘူး။အဲ့တော့ကျွန်တော်ကလည်းရိုးရိုးရှင်းရှင်းလေးပြောတာပေါ့မင်းအဲ့ဒါဆိုလည်းပဲတိတ်အစိတ်တန်တော့ပဲရိုက်ပေါ့လို့တိတ်အစိတ်ပေးမဲ့လူရှိရင်အဲ့ဒါနဲ့သူကနေပေါ့တိတ်အစိတ်နဲ့ရိုက်လို့ရလားရတာပေါ့ဒီတော့ကားလေးတွေဗာလေးရိုက်ရင်ရနိုင်ပါတယ်ပေါ့အဲ့ဒါနဲ့သူကနေပြီးတော့တော့ကားသူစောက်တာချင်းဆိုတော့သူမကျွမ်းကျင်တဲ့အကြောင်းပိုင်းပြောတယ်ဒါလည်းပဋိခက်ခဲမရှိပါဘူးလို့ပြီးတော့ပေါက်ဖို့ဆိုတဲ့ဟာကပါတဲ့နေရာကိုခြုံထားတဲ့ထုံမှာပေါက်တာလို့မျိုးမှာကြတော့အရှိမကိုထက်ပေါ့နော်ဟိုကုံကြစိတ်တွေအများကြီးနဲ့ပိတ်နေရတယ်အများကြီးပဲပေါ့တောကားကြတော့ဟိုလိုလွယ်တယ်လို့ကျွန်တော်ဆိုလို့တော့မဟုတ်ပါဘူးဒါပေမဲ့တကယ်တကယ်စူးစမ်းမယ်ဆိုရင်သူ့ရုပ်ရည်နဲ့ထားပါတော့ငိုလက်ရည်တဲ့နဲ့ဆိုရင်ဖြစ်နိုင်မယ်လို့ကျွန်တော်ထင်တယ်လေအဲ့ဒီကြားထဲမှာမှာ action လေးတွေနဲ့တွဲပြီးတော့တချို့လေးဆိုလဲ substitute တွေနဲ့သုံးပြီးတော့ဆိုရင်ဖြစ်မယ်ဆိုပြီးတော့စူးစမ်းရင်အခုတော့သူကိုယ်တိုင်လည်းပဲထိုးတဲ့ကြိတ်တက်ပြီးတော့တော်တော်လေးတက်နေပါပြီတမိုင်းရတွက်မယ်ဆိုရင်ပေါ့ကျွန်တော်မိသားစုနဲ့ပြောမယ်ဆိုရင်ဟိုးတုံးကဥမာပြောမယ်ဆိုရင်ဥရွှေပါကြီးအခုချိန်ကြီးရွှေဖဆိုရင်ကြားဘူးကြသေးတယ်ဟာလာတောမှာဆိုတာနဲ့ရွှေဖဆိုရင်အသေးချတယ်ဆိုပြီးဟာလာသူအခုချိန်ကြီးနေရပေးတဲ့ချစ်ခင်နေကြတယ်ဝင်လာနောက်အဲ့နောက်ပိုင်းမှာကျွန်တော်မိသားစုနဲ့ပြောမယ်ဆိုရင်တော့ကိုတီးရတင်ဆိုးတို့နောက်ပြီးတော့ဝေလူကျော်တို့ကိုနေထက်တို့အစာရှိစီမံပေါ့ဒီနယ်မင်းသားတွေအကုန်လုံးကအခုချိန်ကြီးနယ်လူတွေရင်ထဲမှာရှိနေကြသေးတယ်ဗျာနယ်လူတွေအစွဲလန်းကြီးတယ်လူတယောက်ကိုချစ်ခင်ပြီးရင်တော်တော်နဲ့လည်းမမုန်းတတ်ကြဘူးဗျာမြို့မှာကြတော့ကျွန်တော်စိတ်ထင်တယ်မှာတော့ပေါ်ပင်လို့ထင်တယ်ဒီနေ့ဘသူပေါ်ပြီးဘသူလှပြီးတော့ဘလို့ဝစားလေးဝတ်ထားတယ်ဆိုတဲ့ဟာကိုပြောပြတာနဲ့အနောက်နေ့နောက်တယောက်ကသူ့ထက်ဆန်းပြတဲ့ဟာကိုဝင့်ရင်အဲ့လူအကြောင်းပြောရတာပို့ပြီးတော့ဂုံရှိတယ်လို့ထင်ပုံရတယ်ဗျာအဲ့ဒါကြောင့်မြို့မင်းသားတွေမှာကရေရေခံတဲ့လူနည်းနည်းနည်းတယ်အထူးသဖြင့်နံပါတ်1ရောက်တဲ့လူကြာကြာမြင့်ရောက်တဲ့လူနည်းနည်းနည်းသလားလို့ထင်ရတယ်ပေါ့အဲ့ဒါကြောင့်မို့တော့မှဆိုရင်ပိုတင့်တော်တယ်လို့ကျွန်တော်ကတော့လမ်းချပေးတာပါငါတို့နေ့ကိုဘာအောင်နေမှတ်နေလဲကွာ6.26နေရွက်တူမြင်ကလေးကကောင်းကင်ကိုပြန်လေဟုံစီးနိုင်တဲ့သတော်ဘာပေါ့ဘူးဆိုတော့ကျွန်တော်2နာရီအာမီမီပေါ့ဦးဘလိုလေးအဲပြောလို့ရမလဲရှင်ဟုတ်မူရီတာပွားတာပေါ့နော်ဘာပဲပြောဟိုထိုက်တဲ့တဲ့တော့ကိုနဲ့လည်းပတ်သက်ခဲ့ဘူးတဲ့အဲပြီးတော့ကိုနဲ့ရင်းတဲ့လူတယောက်အခုလိုအောင်မြင်နေတဲ့အတွက်ကြောင့်မလို့ဝမ်းသာပါတယ်ကျွန်တော်တို့ကငငယ်တည်းကကိုထင်တာကိုမြင်တာကိုယ့်ကိုလုံးကြတာလားပြီးတော့ဟိုငွေနောက်လည်းအရင်ကြီးမလိုက်ခဲ့ကြအောင်ပတ်စံတော့ရှာတာပဲဒါပေမဲ့ငွေရဲ့ကြီးကျွန်တော့အဖြစ်မခံခြင်းဘူးစိတ်ထဲမှာမပျော်ပဲနဲ့ငွေကြောင့်တစ်ခုတည်းနဲ့လည်းအလုံးမလုံးခြင်းဘူးအဲ့ဒါနဲ့ပဲကိုနဲ့ဓာတ်တဲ့ဒီလိုငွေရနေပြီပဲပေါ့နော်ဒီလိုတောကထောင်ကားလေးပဲပို့ပြီးတော့ပျော်တာပါပြောမှဆိုရင်တော့ကိုကျွမ်းကျင်တဲ့အရာအဲဘယ်လိုလဲလှုပ်ဖြစ်သွားဖြစ်မှာပါဒီချိန်ကျမှပြန်လွမ်းသလားဆိုရင်တော့လည်းမလွမ်းပါဘူးဟောပျော်ခဲ့ရတဲ့အပျော်ကအခုချိန်မှာဘလောက်ကြီးပတ်စံလာပုံပေးပေးမယ်လဲအဲ့ဒီပျော်မျိုးပြန်ရနိုင်မှာမဟုတ်ဘူးညာနော်အဲ့ဒါကြောင့်မလို့ကိုလျှောက်ခဲ့တဲ့လမ်းကျမ်းပြီမယ်မလွမ်းပါဘူးပျော်ပါဟုတ်ကဲ့ဟုတ်ကဲ့ဟိုးတော့ဆိုရင်နားရမရှိတော့ကိုအလုလို့ရတယ်အိုက်တာနဲ့ဖြစ်ဖြစ်အိုက်တာနဲ့လည်းရှိပေါ့အစားရှိရတယ်အလုလို့ရတယ်အခုကတော့နားရကပုံများလာတယ်ဘလောက်ရင်းဘလောက်ရမှဆိုတော့အတိအကျမရှိတဲ့အတွက်ကြောင့်မလို့လည်းပဲထုတ်လို့သူတွေကလည်းပဲသိပ်ပြီးတော့စိတ်မဝင်စားကြတော့ပြောမယ်ဆိုရင်တော့ရေစီးချောင်းပြောင်းလာတဲ့သဘောလို့ပဲထင်ပါတယ်
ကျွန်တော်ငွေငယ်တုန်းကဆိုလဲရုပ်ရှင်ကားကြီးတွေပြီးသွားတဲ့အချိန်မှာဘူဂျူတွေစပေါ်တဲ့အခါကျတော့လေအဲတချို့တွေဆိုရင်ဘူဂျူမရိုက်ဘူးပိုင်းချောင်းဖြစ်ကြသေးတာပဲဒါပေမဲ့နောက်ပိုင်းကျတော့အကုန်လုံးရိုက်ရတဲ့အထိဘူဂျူလမ်းကြောင်းကြီးရေစီးကြောင်းကြီးအကြီးကြီးဖြစ်သွားတာအဲ့လိုပဲအခုချိန်မှာကျတော့ဘူဂျူဆိုတဲ့ဟာလေးကစိုင်နေပေါ့နော်အခွေတွေကပျောက်ကွယ်လာပြီးတော့အခုတော့ YouTube တင်တာတို့ LINE မော်တင်တာတို့တွေပဲဖြစ်လာဒါလည်းရေစီးကြောင်းပြောင်းတာပါနောက်ကျရင်တော့ဟိုကြည့်တဲ့လူနဲ့ထုတ်လုပ်တဲ့လူနဲ့အဲ့နှစ်ခုယောက်မှအပေးယူပြတာသွားတဲ့အခါကျရင်တော့ဒီလမ်းကြောင်းတွေပြန်ပွင့်လာမျိုးထင်ပါတယ်။အခုလောလောဆယ်ကတော့ဘလုံနည်းနဲ့ဖြစ်ဖြစ်ရေစီးကြောတဲ့မျောနေပြီးရောဆိုပြီးတော့ပဲဘလောက်ရရပါနေရတာ။